ဒူဇန်ထွက်လက် channel ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒူဇန်ထွက်လက် channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့နော်ရထာမင်းတရားကြီးရဲ့အင်တောင်ရေးကန်နဲ့ရှမ်းမင်းသမီးလေးစောမော်လာရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုစိတ်ဝင်စားတယ်ဆိုရင် like and subscribe လုပ်ထားပေးပြီးတော့ဒီနောက်ကခေါင်းဆောင်လေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါတယ်ရှင်။ဒါဆိုရင်တော့မကြမီချိန်တွဲမှာစတင်တင်ဆက်ပေးပါမယ်ရှင်။ခရစ်တက်ကရစ်တရားဝင်းကျင်လောက်မှာရွှေလီမြက်ဝမ်းမှာရှမ်းတို့တီထောင်ထားတဲ့နှစ်နဲ့ဗကန်ပြည်တီထောင်ထားတဲ့နှစ်တို့ဟာတပြိုင်နက်ထဲကြရတယ်လို့ BA ဥပဒေကပြုစုရေးသားထားတဲ့မြမရာဇဝင်ကျမ်းဆိုတာရှိပါတယ်။မောင်ကိုပြည်တော်အစိုးရတဲ့အကြီးကဲဖြစ်တဲ့ဆယ်လက်ရှမ်းစော်ဘွားကြီးဆက်စေခံဖရဲ့သားတော်ဆက်စေဟုံဖဟာခမဲတော်ရဲ့အရေးအရာကိုခံယူပြီးဆယ်လက်နေပြည်တော်ကိုဆက်လက်အုပ်ချုပ်ပါတယ်။ဆက်စေဟုံဖနဲ့မိဖုရားအက္ခမဟာဒေဝီတို့ကနေပြီးတော့တက္ကရေ395ခုနှစ်မှာတမိတော်လီစောမော်လာကိုဖွားမြင်ခဲ့ပါတယ်။တက္ကရေ438ခုနှစ်ပုဂံပြည်အစိုးရရဲ့အနော်ရထာမင်းကြီးဟာကန္တလာရာစ်လို့ခေါ်တဲ့တရုတ်ပြည်မှာရှိတဲ့ဗုဒ္ဓဆွေတော်ပင့်စင်အခါကဆယ်လက်နေပြီးတော့အနောက်ဖက်ရွှေလီမြက်ကန်အနီးအခုဆိုရင်တော့ဟိုလောင်းရွာအရင်ကတော့ပန်ဝမ်ပန်မန်အစရှိတဲ့ဆက်စေဟုံဖားနဲ့မဟာမိတ်ဆွေတော်ဖြစ်ပြီးတော့သမီးတော်စောမွန်လာနဲ့မင်္ဂလာဆောင်ပြီးတော့ပုဂံနေပြီးတော့ကိုပါသွားပါတယ်တရုတ်ပြည်ခီးစဉ်မှာတပိညုဗုဒ္ဓဆွဲတော်အစာညစင်းတူတော်ဖရာတဆုနဲ့ဆယ်လန့်စောဘွားကြီးရဲ့သမီးတော်စောပွန်လာကိုပါကြည်ပြူစွာလက်ခံခဲ့ရပါတယ်။ဗကန်နေပြည်ကိုရောက်ရှိပြီးတော့ရွှေစည်းကုံစီတီတော်တီယာမှာပြည်သူနဲ့အတူလက်တွဲပြီးပါဝင်ခဲ့တဲ့မိဖုရားတစ်ပါးရှိခဲ့ပါတယ်။ထိုမိဖုရားကတော့စောမွန်လာပဲဖြစ်ပါတယ်။အစပထမမှာမင်းသမီးစောမွန်လာဟာရှမ်းပဒေသရနိုင်ငံကနေထုံတန်းအစဉ်လာရဆက်သလိုက်တဲ့တာမန်မင်းသမီးပါဖြစ်ခဲ့ပါတယ်။အဲဒီနောက်မှာတော့ရှမ်းမင်းသမီးစောမွန်လာကိုအနော်ယထာမင်းတရားကြီးကမိဖုရားမြောက်ခဲ့ပါတယ်။မင်းသမီးစောမွန်လာနဲ့ပတ်သက်ပြီးတော့အနော်ယထာမင်းတရားကထူးထူးခြားခြားသဘောထားမိတယ်လို့မထင်ပါဘူး။ရှမ်းမြမတောင်တန်းနဲ့ပကံနေပြီးတော့ကြာမှာချစ်ကြည်မှုကိုတိုးတက်လာဖို့အတွက်ပဲတော်ကောက်ခဲ့တာဖြစ်ပါတယ်။မင်းသမီးလေးကတော့မေတ္တာပန်းကူပေးလိုက်ပါမယ်။ဤမြတာမျောလင့်ခဲ့တာပဲဖြစ်ပါတယ်။ဤမြတာလည်းသဘောပေါက်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့မင်းသမီးစောမွန်လာဟာသူ့ရဲ့ခမဲတော်မေတော်တို့ကယောနကမထေမြတ်ကိုအမှုပြုပြီးဗုဒ္ဓသာသနာပြုအဖွဲ့ဖြန့်ဝေတဲ့တပည့်ညုဗုဒ္ဓဖျားရှင်ရဲ့ဓာတ်တော်ကိုသမီးတော်စောမွန်လာရဲ့နှထောင်နှစ်ဖက်စလုံးမှာထည့်သွင်းဌာပနာထားတဲ့အတွက်ကြောင့်ဗုဒ္ဓဘာသာကိုအလွန်လေးမြတ်ကြီးညိုတဲ့မင်းသမီးတစ်ပါးဖြစ်ခဲ့ပါတယ်။မင်းသမီးဟာပုဂံနန်းတွင်းကိုရောက်တာနဲ့အရှင်အရဟံအစရှိတဲ့တန်ဃာတော်တွေကို၄စဉ်နေ့တိုင်းမိမိကိုယ်တိုင်ကိုကြပါဝင်ချက်ပြုတ်တဲ့စွန်ခဲပွဲဘောဇင်တို့နဲ့ဆက်ကပ်လှုပ်ကြွေးပါတော့တယ်။အရှင်အရဟံမထေမြတ်နဲ့တကွဆရာတော်တန်ဃာတော်တွေရဲ့ကျောင်းထံကိုအခါမလက်တပည့်ညူဗုဒ္ဓလက်ထက်ကျောင်းအမဝိတာခါလိုမျိုးအဖူးမျောရောက်လာပါတယ်။အားလက်တဲ့အခါမှာဆိုရင်လည်းပဲတပည့်ညူဖျားရှင်ရဲ့ဓမ္မတရားကျမ်းစာတွေကိုစင်စက်မပြတ်ဖတ်ရှုလေ့လာခဲ့ပါတယ်။ရွတ်ဆိုသင်အပ်ပါတယ်။နန်းထွင်းမှာရှိတဲ့မူဒန်းယာတန်းတို့ရွတ်ဆိုသင်အပ်ဖို့အတွက်လည်းမင်းသမီးစောမွန်လာကအားပေးခဲ့ပါတယ်။ဗုဒ္ဓမြတ်စွာသာသနာကိုတွေးဆောင်ကြုံခိုက်ပါရမီတရားတွေဖြည့်ဆည်းကြဖို့အတွက်လည်းတိုက်တွန်းပေးခဲ့ပါသေးတယ်။အဲဒီနောက်မှာတော့အနော်ယထာမင်းတရားကြီးဟာရှမ်းမင်းသမီးတော်စောမွန်လာရဲ့အရေးအသွေးကို၎င်းအနှစ်သာရကို၎င်းအနေထိုင်ရှင်ကျေးတိမ်ဝိဘုံကို၎င်းသဘောပေါက်နားလည်ခဲ့ရပါတယ်။အဲဒီအခါမှာတော့အနော်ယထာမင်းတရားကမိဖုရားဟာဗုဒ္ဓသာသနာကိုကြီးညိုတဲ့တကယ့်ထိတ်ခေါင်မိဖုရားပါပဲ။ဗုဒ္ဓသာသနာရောင်ဝါထွန်းလင်းရေးအတွက်တစ်ဖက်တစ်လမ်းကနေအားပြုရမယ်မိဖုရားပဲဖြစ်ပေတော့တယ်။မိမိကိုယ်တော်မြတ်ရဲ့သာသနာပြုရေးကြိုးပမ်းတဲ့အခန်းကဏ္ဍတွေမှာလက်ယုံတစ်ဖက်လိုအားကိုးရမယ်အဖော်မွန်တဦးရပြီးဆိုပြီးမင်းတရားကြီးကဝမ်းသာအားရပီတိဖြစ်ရခဲ့ပါတယ်။မိဖုရားစောမွန်လာအပေါ်မှာယင်းတဲ့အသေးတွေကနှလုံးသားမေတ္တာစနဲ့နှစ်နှစ်ခါခါချစ်မိနေပြီဆိုတာလည်းသိရှိခဲ့ရပါတယ်။ဒါကြောင့်အနော်ယထာမင်းတရားကြီးဟာတခြားသောမိဖုရားတွေထက်မိဖုရားစောမွန်လာကိုချစ်ကြည်လေးမြတ်အရေးတယူဂရုစိုက်ပြုစုပေးပါတော့တယ်။ခင်မင်ကျင်နာခြင်းတရားတွေလည်းပုံမူတူပါလာပါတော့တယ်။
ယတနာမိဘွားတစားဟာတောင်တနီယာကနီပေါ်ပေါက်လာပါတော့တယ်ရှင်မိဖုရားစောမွန်လာရဲ့အရာရောက်ချင်းကိုမနာလိုဝင်တိုးတဲ့တခြားမိဖုရားတွေကနောက်မှပေါ်လာတဲ့ရွှေကြပင်ကပေါ်ထင်းရန်ကောဆိုပြီးလူတို့ရဲ့မနာလိုဝင်တိုးခြင်းကနီစတင်ခဲ့တာဖြစ်ပါတယ်မနာလိုဝင်တိုးသူတွေကဘသူတွေလဲဆိုပြီးမေးစရာရှိလာပြန်ပါတယ်ဒီချက်ကိုထောက်ချင်းအဖြစ်အကျွန်ုပ်တို့ဟာနော်ယထာမင်းတရားကြီးရဲ့မိဖုရားစင်ရင်ကိုကနဦးအနေနဲ့ပြန်လည်လေ့လာရမယ်ဆိုတာလဲဧကံမလွဲပဲဖြစ်ပါတော့တယ်။အနော်ယထာမင်းတရားကြီးမိဖုရားစင်ရင်ကိုကြည့်မယ်ဆိုရင်အကြောင်းတစ်ချက်ကပြက်ပြက်တင်တင်ပေါ်လွင်လာပါလိမ့်မယ်။ဘာကြောင့်လဲဆိုရင်နော်ယထာမင်းတရားကြီးရဲ့စိုးဝါးနှုံချလာတဲ့ရွှေပူးစာအကြောင်းပဲဖြစ်ပါတယ်။ကောဇာတက္ကရေ389ခုနှစ်မှာနန်းတက်တဲ့နော်ယထာမင်းတရားကြီးဟာနိုင်ငံတည်ခြင်းပြည်ရင်းပြပါဆက်တိုက်ခြင်းအိမ်ကြီးချင်းနိုင်ငံကိုလှည့်လည်ပြီးအောင်ပွဲဆက်ဆက်ကိုရယူအောင်မြင်ခဲ့ပါတယ်။ဒါပေမဲ့လည်းမင်းတရားကြီးရဲ့အိမ်တော်ရေးကန်စားတာကမလှအခြေရေးခရီးလမ်းမှာမဖြောင့်တန်းပဲအခွင့်အောက်တွေနဲ့ပြဿနာများစွာကိုလည်းရင်ဆိုင်ကြုံတွေ့နေရပါတယ်။မင်းတရားကြီးရဲ့မိဖုရားစီးရင်မှာအစပထမဆုံးပေါ်လွင်လာတဲ့သူကတော့တီရိမာလာဒီဝီမိဖုရားခေါင်းကြီးစောလူမင်းသားရဲ့မိတော်ပဲဖြစ်ပါတယ်။တီရီမာလာဒေဝီဟာအနော်ယထာမင်းတရားနန်းတက်တဲ့အခါမှာမိဖုရားခေါင်းကြီးအဖြစ်တောင်းနှံဆန်ခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။အမှန်ဆိုရင်မိဖုရားဆိုတာဟာနန်းတွင်းမှာရှိတဲ့နိုင်ငံရေးနဲ့မပတ်သက်တဲ့အရေးအခင်းတွေမှာကိုပြည့်ရင်ဖြင့်ဦးစီးဦးဆောင်လုပ်ကိုင်နိုင်သူဖြစ်ရပါမယ်။ဒါပေမဲ့မင်းတရားကတိုင်းရေးပြည်ပြုကိစ္စတွေမှာစိတ်ဝင်စားစွာဆောင်ရွက်နေခိုင်းမှာတော့မေတော်မိဖုရားကြီးကဘာသာရေးလူမှုရေးရင်းကျေးမှုအစရှိတဲ့အရေးကိစ္စတွေမှာအာတက်တရောကိုရိုင်းကိုကြပါဝင်ပြီးလှုပ်ဆောင်ရမှာဖြစ်ပါတယ်။မောင်တထမ်းမေတရွတ်ဆိုတဲ့ရှေးစာဆိုအတိုင်းပဲတယောက်ကဦးထမ်းမှတယောက်ကပဲ့ကထမ်းနိုင်မှာဖြစ်ပါတယ်။အခုတော့အနော်ယထာမေတရားနန်းပလင်ပေါ်ရောက်၍ဘရင်ဖြစ်လာလို့သာအိမ်နှိမ့်မှမိဖုရားကမိဖုရားခေါင်းကြီးဖြစ်ခဲ့တာဖြစ်ပါတယ်။တိရီမာလာဒေဝီမိဖုရားခေါင်းကြီးဟာအရေးချင်းမရှိဉာဏ်ပညာဗလာနဲ့တိစင်စာတွေးခေါ်မှုပညာဗလာနဲ့တိနေပါလာတဲ့အတွက်မင်းတရားရဲ့အရေးကိစ္စတွေမှာမိမိနိုင်ရာတရောင်တနေရာကနေပါဝင်ကူညီဖို့မဆိုနဲ့တပါးတည်းသာရှိတဲ့တားတော်ဆောလူမင်းကိုပဲလိမ္မာရေးသားအတီတရားတွေရရှိအောင်ဆုံးမထိမ့်သိမ့်နိုင်စွမ်းလည်းမရှိခဲ့ပါဘူးသားတော်ဆောလုမင်းသားဟာအခုခေတ်စကားနဲ့ဆိုရမယ်ဆိုရင်တော့စိုးသွမ်းပေတီးတဲ့မင်းသားတဦးသာဖြစ်ခဲ့ပါတယ်။မင်းသားဟာလူကြီးမိဘကိုအယုဒေမပြုတ်တည်ရရတောက်ချင်းဖြင့်ကြွေအံကစားခြင်းတို့ကိုအချိန်ဖြုံးပြီးတော့အာရကျနတ်နေပါတော့တယ်။တယံယောခါကပကံပြီမှရှိတဲ့နုနုပြူပြူငငယ်ငယ်ရွယ်ရွယ်အချောလာကလေးမာတွေကိုရရင်ရတယ်လို့အတင်းအဓမ္မသိမ့်ပိုက်ယူငံတတ်ပါတယ်။မင်းသားတစ်ပါးရဲ့တိအပ်တိတက်တဲ့အထရတ္တပညာ78ရက်ကိုမသိင်သင်္နကပြူဟာစစ်ပညာတွေကိုလေ့လာဖို့ဆိုတာဝေလာဝေးစွာဤလောကကိုရောက်လာတာဟာစိုးသွမ်းရန်ကားဖို့အကြောင်းသာလို့မင်းသားကသဘောပေါက်ထားလေလားမသိသာသမီမကောင်မိဘကောင်ဆိုတဲ့စကားအတိုင်းပဲဆောလူမင်းသားစိုးသွမ်းရန်ကားနေတာကိုဖခမဲတော်မိခင်မဲတော်တို့ကသွန်သင်ဆုံးမရပါလိမ့်မယ်ခမဲတော်နော်ရထမင်းတရားကိုခွင့်လွှတ်ကြပါအောင်တော့ဘာလို့လဲဆိုတော့မင်းတရားကြီးကနိုင်ငံတော်ကိုတည်နေရတဲ့အတွက်တားတော့ဆောလူမင်းကိစ္စကိုလှည့်၍မကြည့်နိုင်ပါဘူး။ဒီနေရာမှာမိဖုရားခေါင်းကြီးကတားတော့ဆောလူမင်းကိုဖြူပြင်းဆုံးမသွန်သင်နိုင်မှာရဲ့လာလို့မေးလာမယ်ဆိုရင်ခေါင်းကိုတွတ်တွတ်ခါအောင်ခါရန်ပြရပါတော့မယ်။ရှင်းအောင်မျောထောက်နိုင်စွမ်းမရှိကြိုးချောင်းဖြစ်စဉ်ကိုဆင်ခြင်ဖို့လည်းမသိလူမှုရေးပညာရေးတွေကိုလည်းနားမလည်တဲ့မိဖုရားခေါင်းကြီးဟာဆိုရင်သားတော်ဆောလူမင်းကိုဘလို့မှပြုပြင်မထိန်သိမ်းနိုင်တော့ပါဘူး။ဝင်းကြီးမူမတ်တွေကလည်းဆောလူမင်းသားကိုဒီတိုင်းပဲကြည်နေရပြီးနည်းနည်းလေးမှစူးစုံမှခြင်းကိုမပြုရဲကြပါဘူး။ဘာလို့လဲဆိုရင်တကူချိန်ဝါထိန်ထိန်ပြနေတဲ့မင်းတရားကြီးရဲ့သားတော်တပါမဟုတ်တော့ပါလား။ဘသူကအမိုက်ခံ၍စူးစုံမှခြင်းပြုပါလိမ့်မည်နီ။ဘယင်ရဲ့သားတော်ကိုပြောရဲသူမရှိမင်းသားချိန်ဝါနဲ့ပဲကြောက်လန့်နေရပါတော့တယ်။ဆူဆုံးမဖို့ကိုမစိုးထားနဲ့မင်းသားရဲ့မျက်နှာတော်ကိုပင်မော့ကြည့်ရဲသူဟာရှားပါလှပါလိမ့်မယ်။ဇောလူမင်းသားနဲ့စိုးပေါ်စိုးဘက်ဖြစ်တဲ့ငရမန်ဟာပထမမှာဘကိုးဘရင်ရဲ့သားတော်တစ်ပါးဖြစ်ခဲ့ပါတယ်။ဘကိုးဘရင်နဲ့ရွာဆန်တဲ့အခါမှာဘကိုးမှာဘရင်သစ်တင်မြောက်ဖို့အတွက်အနော်ယထာမင်းတရားကခွင့်ပြုသဘောတူခြင်းမရှိခဲ့ပါဘူး။
ဘာလို့လဲဆိုရင်ဘယင်သစ်တင်မဲ့ဆိုပြီးဉာဏ်ပညာအရေးအချက်မရှိတဲ့ဘုဟုဘယင်ရဲ့သားတော်ငရမန်ကိုသာနေရာပေးရလိမ့်မယ်ဆိုတာသိတဲ့အတွက်အနောယထမင်းတရားဟာဘကူးမှာဘယင်သစ်မတင်မဲ့ငရမန်ကိုမျိုးစားဖြစ်တာခန့်အပ်ပြီးခဲ့ပါတယ်။အဲဒီနောက်မှာတော့ဘကူးဟာပကံနိုင်ငံတော်ရဲ့ပြည်နယ်တည်းအဆင့်ကိုရောက်ရှိသွားပါတယ်။အနောယထမင်းတရားဟာမိမိတွေးဆထင်ထားသလိုမျိုးဧကံမုတ်ချဖြစ်ခဲ့ပါတယ်။ဘာလို့လဲဆိုရင်ပကိုးစားငရမန်ဟာအုပ်ချုပ်ရေးလုပ်ငန်းတွေကိုစိတ်မဝင်စားနိုင်ငံရေးအမှုကိစ္စတွေကိုနားမလည်တဲ့အပြင်ပကံနေပြီးတော့ကိုပဲအမဲမပြက်ရောက်ရှိပြီးတော့စောလူမင်းသားနဲ့လေပင်ဖက်ပြီးတေးသေးရဲ့တောက်ကြကျွေးအံကစားကြတော်လေထွက်ကြပကံပြူပကံသူမလေးတွေနဲ့တမေတမောပျော်လွန်နေကြပြီးအလွန်ဖိုးတန်တဲ့အချိန်တွေကိုဖြုံတီးနေလိုပဲဖြစ်ပါတယ်။စောလူမင်းသားကိုဤအချိန်တွေကိုရောက်ရှိရခြင်းရဲ့အကြောင်းတရခန့်ဟာမဲတော်မီဘုရားကြီးရဲ့အရေးချင်းနေပါခြင်းဖြင့်တဦးရဲသောသားရှိတဲ့သားတော်မို့လို့အလိုလိုက်ခဲ့ခြင်းလည်းဖြစ်ပါတယ်။ဘလိုပဲဖြစ်ဖြစ်နှောရထမင်းတရားကြီးရဲ့မိဖုရားကံစားတာဟာမကောင်းတဲ့အကြောင်းကတော့သိကြလာပြီးရဖြစ်ပါတယ်။မင်းတရားရဲ့မိဖုရားကံမကောင်းပုံတွေဟာစင်ကဲစင်ကဲဇက်တိုင်ဝင်ရောက်နေပြီလား။ဒုတိယအကျင့်အနှောရထမင်းတရားကြီးနန်းသက်ခါစအချိန်ခါဖြစ်တဲ့ဝိသာလီကိုအခုရခိုင်ပြည်လို့လူသိများတဲ့ပြည်နယ်တစ်ခုဖြစ်ပါတယ်။ရခိုင်ပြည်ကပြင်ဆကလေးယာနီကလားမင်းသမီးချောချောလေးတပါရှိခဲ့ပြီးပုရုဇဉ်လူသားပြည်ပြည်ကြည်နူးဝမ်းသာမှုတွေလည်းရှိခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီမင်းသမီးလေးကိုအလွန်မြတ်နိုးတန်ဖိုးထားပြီးရခိုင်ပြည်ကြီးသွားရောက်ကြိုဆိုခဲ့တဲ့မင်းတရားဟာအမတ်ရာဇာတမန်ရဲ့ရှောက်တင်ချက်ကြောင့်ရင်ကွဲပလတ်ဖြစ်ခဲ့ရပါတယ်။ရာဇာတမန်ကထိုမင်းသမီးလေးမှာမင်းသမီးအစင်မဟုတ်ကြောင်းတာမန်လူရန်စားကစေပါညာတာဖြစ်ကြောင်းမင်းသမီးဆိုပြီးလိမ့်လေပြီးဆက်တာလိုက်ပါတယ်ဆိုတဲ့အကြောင်းကိုရှောက်တင်ခဲ့တာဖြစ်ပါတယ်။အဲ့ခါမှာတော့အနောယထာမင်းတရားကြီးဟာအချက်ကြီးရှက်ရပြီးတော့ပြဆကလျာဏီမင်းသမီးလေးကိုအခုသခိုင်းတိုင်းဒေသကြီးလို့အသိများတဲ့ပရိမအရက်ကိုနေနှင်တန်ပြီးခဲ့တယ်လို့အများကသိရှိခဲ့ပြီးလည်းဖြစ်ပါတယ်။အနောယထာမင်းတရားရဲ့သွေးဖြစ်တဲ့ကိုဝင်တန်တွေကိုပြဆကလျာဏီမင်းသမီးနဲ့အတူပါသွားပြီးတဲ့နောက်မှာတော့အဲ့ဒီတရေသားကကြံစစ်သားဖြစ်ဖွားမြင်ပေါ်ပေါက်ခဲ့တာဖြစ်ပါတယ်။တတိယအကြိမ်မှာဆိုရင်အနောယထာမင်းတရားကြီးဟာမင်းသမီးတစ်ပါးကိုမိဖုရားတင်းမြောက်ခွင့်ကြုံပြန်ရပါသေးတယ်။ဒါကတော့အုတ်သားဘကိုးကမဏိဆန္ဒမင်းသမီးလေးပဲဖြစ်ပါတယ်။ဘကိုးမှာကျွန်းခမာစစ်တီတို့ကျူးကျော်စေတိုက်ခိုက်မှုကိုပကံနေပြီးတော့ကနေကိုကြီးနှိမ်နှင်းပေးနိုင်ခဲ့တဲ့အတွက်ဘကိုးမင်းကဂျေဆုတင်လို့တမီးတော်မဏိဆန္ဒကိုအနောယထာမင်းထံဆက်သခဲ့ပါတယ်။အဲ့လိုမျိုးဘကိုးကနေပကံကိုအလာခီးမှသားတော်ချက်စစ်သားနဲ့မဏိဆန္ဒတို့ညှိစွန်းခဲ့ကြတဲ့သတင်းကိုကြားရပြီးမင်းတရားကသားတော်ချက်စစ်သားကိုပင်ဆွန့်လွတ်ရတဲ့အထိအဖြစ်ကဆိုဝါခဲ့ပါတယ်။မင်းတရားဟာသားတော်ချက်စစ်သားကိုလှန့်ဖြင့်ထိုးတက်ပေးမယ်လေခြိထားတဲ့တန်ကြိုးကိုသာထိုးမိပြီးချက်စစ်သားဟာလည်းအဝေးကိုထွက်ပြေးသွားခဲ့ရပါတယ်။အဲ့နောက်မှာတော့နောယထမင်းတရားကြီးဟာပြင်ဆကလျာဏီမင်းသမီးကိုပရမအရက်ကိုပို့ခဲ့ပြီးအခုမင်းသမီးမဏိဆန္ဒဒေဝီကိုတိဝိဆန္ဒဒေဝီဘွဲ့နာမည်အနှင်းပြီးတော့မိဖုရားအဖြစ်တင်မြှောက်ခဲ့ပါတော့တယ်။ဒါကိုကြည်ချင်းအဖြစ်အကြောင်းတရားမှာပကိုးနဲ့ပကံချစ်ကြည်ရေးကိုမပြတ်ပြားစေလိုတဲ့အတွက်နောယထမင်းတရားဟာသဘောထားကြီးမားခဲ့ခြင်းပဲဖြစ်ပါတယ်။အဲ့ဒီအကြောင်းအရာလေးကိုကြည်ချင်းအဖြစ်နာဆင်သူအပေါင်းတို့ဟာဆိုရင်မိဖုရားခေါင်းကြီးတိရိမာလာဒေဝီကအစဝေသာလီမင်းသမီးပြင်ဆကလျာဏီအလဲဘကိုးမင်းသမီးမဏိဆန္ဒအဆုံးထိဝေပန်လို့ပဲကြည်တွေးခေါ်လို့ပဲတိအနောထာမင်းတရားဟာမိဖုရားကံမကောင်းရှာတာကတော့အမှန်ပြဿနာလေးတွေကိုစီရှိထားတဲ့အတွက်ဒီမိဖုရားတွေအတွက်မင်းတရားကစိတ်တော့ကပွားခဲ့ရတာကလည်းမဟုတ်ချမသိပဲဖြစ်ခဲ့ပါတယ်ဒါပေမဲ့အခုနောက်ဆုံးမိဖုရားတင်မြှောက်ခဲ့တဲ့ရှမ်းမင်းသမီးစောမော်လှကိုတော့အနောယထာမင်းတရားကြီးကကျင့်နဲ့အားရပြီးဖြစ်ပါတယ်။တရုတ်ပြည်ဂန္ဓလာရာဇာတိုင်းကနေအပြန်ရှမ်းတောင်တန်းကိုဝင်ရင်းနဲ့လက်ခံမင်္ဂလာဆောင်ယူခဲ့တဲ့ရှမ်းမင်းသမီးမဟုတ်ပါတော့လား။ဒီတော့လန်ကီးကြီးမှတပားသူနဲ့ညီဆုံးဖို့လုံးဝပူပင်စရာမရှိတော့ပါပြီးရင်ရှမ်းမင်းသမီးလေးကအလိမ္မာပို့ပြီးတော့ဗုဒ္ဓဘုရားသာသနာတော်ကိုအလွန်ကြီးညိုခဲ့ပါတဲ့။ရှမ်းမင်းသမီးဟာဘာသာရေးမှာအချိန်ပြည့်တာဝန်ယူပါတယ်။တခြားမိဖုရားတွေလိုအလှပဘက်မှာနင်မောမနေဘဲနဲ့အလှပကိုဦးစားမပေးတာကတော့ရှမ်းပြူပြူမင်းသမီးလေးဆိုတော့ချောပြီးသားလှပြီးသားမို့လဲဖြစ်ပါလိမ့်မယ်။ဒါနဲ့မ
Media Giga, say kind Dijon Jim, a few Yavene, Mibia Somon Lagaro, Dadana Yi Gesarigo, Aton Concite Song Yan Nibaro, eh? Dadana Yi Wimachuizia, Dadana Yi Dawingo, Majozia, Dadana Yi Longango, Patamara Niaga, Usa Pide, Mibia. Dirole, Noeta Media Giga, Yazo Agenda, Wanta Pia Barore. Yakin Yakin, Mibia Rironga, Sim Mapi Gedamia, a cook a two chappy, Bowin Zagi Babi. Dama, Mimi Jetta Dama, Yizum Yoman Gede, Tendam Yet, and Yangago, Nipan Wayne, Mimi Abama, Pawa, Magua, Lime, Mibia Lu, a team map you get up your party. Yatanaye, a saga, Digani, Satin, people get up your party. Anoeta Mindiaga, Semibia, Somon Lago, Niadagama, Limia Tabare. Dago, maybe a count tiga tiro, mazenabi, nama bore shuizabe, tinten shasha, shilo magla, the case so ye, manit nigama, nambo yaude, mibia mahola. Nam naga nio bo, a coo, shizigo, zidido piade amale, somola bare, a share araham matine, the tatangaro rigo, son lo jay pizu yamale, sham in the miga kausao. Dadana yi canari ma mibia at the ha, she danga, mamma mameji, yeti gebare. Done, dadana yi ligere, noeta media ji ye, timibia somo laga, ya you gebi. Mibia county ga, tige sago, benine ma mazen at nine, mayma atiaru tons and mave. Momiago, wimia yi bea, do ma, go baga, kamyamia jali ma pimi. Akuro. Anoeta Mindiaga, Somo Lama Somo La Pianibi. Down then do pew pew the way chachogli, shampoo view suro, but only see ye be yamalo. Then I all ran it all bagli napaga, mumu pong pongne, sangita gale, gaumabi. Nay we mong ye piacha tapi yenili, maybe ma tilu niba shidi. A saint to embien chola di ate, netang gogli mia tin tadi mielo songa, taupa lon lavabi, shun let lon lavabi. Ninyanya to attendo, twagli mia male, bale longli mia lo, jizeng a light. See then to attend tadala tia bare. Young light die time with wado, patangli songa, somo la ye, a la de gungo, young che bini, zimabe piapare. A drin say a la. A pian yo ye la, a la namu bounce on tare somon lago, a noeta mintiaga, a lom ya no nijima, since it alone the bawa da lavare. Dodo, may madi, may mada lim pity, go tetaro manalubi, maybe a kanji ha, maybe a somon lago, began andring ani, pear sharp the toe nine boat, ni mu mu ne, jansi barore. Maybe a kanji ga, nandu ma shire, a muda yadanugo, mimi bab babo si yo ne. Mibia somon lago, matime, me, bujabo, nozo bare. Mimi gurine, mibia somon lane, bariba car, pipo, a change, juza barore. Mibia somon laga, shawne. Mibia countine, yes, I do me, boiland, the benrigo, sozo, sisi gabe, matoave, nini bare. Do baliane, shawne, meare, niarima, shens I do me de kale, shige bare. Erikari masoino, mibia somon la kamia, shadagoe, june, jomia barore. ပြည့်ပြတိုင်းဒီလိုကိစ္စတွေကမကြခဏဖြစ်တိုင်းမင်းတရားရဲ့နာကိုရောက်လာတယ်လည်းရှိပါတယ်မရောက်တဲ့အခါတွေလည်းရှိပါတယ်အများအပြင်ရောက်ရမြဲဒီအကြောင်းအရာတွေကြတော့မင်းတရားစိတ်မှာမကြည်လင်မီမိဖုရားခေါင်းကြီးကိုထိမ့်သိမ်းရန်စူးစမ်းခဲ့တော်လည်းမရခဲ့ပြီပြဿနာမိဘွားကစင်ကဲစင်ကဲတာဖြစ်လာတယ်စိတ်ညစ်ရပါပြီ တကြိမ်တွင်ရှောင်းတိမ်မရတဲ့ပြဿနာတရက်ကိုမိဖုရားခေါင်းကြီးကဖော်ထုတ်တယ် Shaminami Somolaha, Zogani Soma Pitihu, Mibia Kangiga, Noeta Mint and Sweet de Mare. Nya Karima, Somola Akama, Yang Winwin, Song Dow Sari Lu, Mahopaman, Lojan Suswe, Yosubare. Mibia Kangi, Mudanugale, D. Amuma, Tati Kailoza, Sisi Kanjabare. Mibia Somola Ye, Nadangani, Miyangri, Delele, Dauba Nida Supi, Tati Boguriga Suchabare. Diro, media, singing of yami. Mibia, sasaka, ganjang up here, magange. Say, sing yes, yari ne da jong yare. Akuha, sham in the mealy ne tama, say chanda, go chanda, pike yare. Akuro, sham in the mealy, jetana, ne mala. A man dying with kaya yen, di mibia bo tare, mi damu go, be mibia bo mama, matage budi.
ဒီမီဗီယာနဲ့တသက်မှာဖြင့်မခွဲတော့ဘီဟုတန်တိထန်ချထားခဲ့ပါတယ်။အခုတော့မိမိအမျက်နှိုးဆုံးခင်မင်းဆုံးအကျဉ်းနာဆုံးမီဗီယာဟာဆုံးမတဦးဟုစွပ်စွဲလာကြပါပြီ။ဤပြဿနာကသိငယ်သည်မဟုတ်အချိန်ကြာရာနဲ့အမျှအကျဲအကျဲမငင်းပွေဖြစ်လာတော့မယ်။စောစောစီးစီးကပဲအပြေထုတ်အပြက်ရှင်းထားမှတော်မယ်ဆိုပြီးမင်းတရားသဘောပေါက်ပါတော့တယ်။ဒါကြောင့်အမှုကိုမင်းတရားကိုယ်တိုင်ကင်တွယ်စစ်ဆေးနေပါတယ်။တရက်လိုတရက်ခန့်မိဖုရားနှစ်ပါးစလုံးကိုမင်းတရားကရှေ့တော်ကိုခေါ်ယူစစ်ဆေးပါတယ်။ပထမကတော့မိဖုရားခေါင်းကြီးကိုမိရပါတယ်။မိဖုရားခေါင်းကြီးတင်ပြတဲ့သက်တည်တွေကိုစစ်ဆေးရပါတယ်။ဒီတော့မကြောင်းဝင်မနာတာတွေကြားရပါပြီ။မိဖုရားဆုံးမလာဟာဆုံးပညာကဝေပညာစံတကြိုးကိုအမျိုးမျိုးတက်ကြွသူဖြစ်သည်ညစဉ်ညတိုင်းဆုံးတောက်စားသဖြင့်သူအဆောင်မှာမိတဝင်းဝင်းနဲ့ထိန်ထိန်လင်းလို့သည်ဒီအတိုင်းကြည့်နေရင်ကြာရင်ဘရင်မင်းမြတ်နဲ့တကွမိဖုရားမောင်းမမိတ်တန်အချွေရန်တွေကိုဆုံးပြစားခြင်းခံရပြီးကိစ္စချောကုန်လိမ့်မည်ဒီလိုပင်ဆွဆွဲချက်ထင်အခိုင်မာဆိုပါတယ်သူတို့ဆွဲချက်တွေအဘယ်မျခိုင်မာသည်မခိုင်မာသည်တော့မသိသောဒနာဆွဲချက်တွေကိုကြားရသူတို့မှာတော့စက်သိမ်းတစ်ဖြန်ဖြန်ထမိပါတယ်။မိဖုရားဆုံးမလာကတကယ်ဆုံးမဖြစ်နေရင်ဘယ်နဲ့လုပ်ရပါမလဲလို့အစိုးရင်ကဲ၍အကြောက်လဲပုံနေကြပါတော့တယ်။နောက်ဆုံးတော့မိဖုရားဆုံးမလာကိုစစ်စေးမေးမြန်းရပါတော့တယ်။မိဖုရားဆုံးမလာအဖေကတော့ရှင်းပါတယ်။မိမိဟာဖရာတရားတန်ကယရနာ၃ပါးမိဘဆရာသမားများဤအနန္တောအနန္တာ၅ပါးတည်းကလွယ်ပြီးတော့အာကိုစရာမရှိဘယ်မိစ္ဆာပညာဘယ်မိစ္ဆာဆွမ်းရည်တွေကိုမှအာကိုအားထားမပြုတက်ကြွန်းခြင်းလည်းမရှိပြီတန်တရားကလွမြောက်ဖို့နိဗ္ဗာန်စုကိုပန်းနေသူဖြစ်ပြီးဘသူကိုမှမုန်းတီးဖို့မရှိမြည်သူပျက်စီးရန်ကိုမှအာထုတ်ခြင်းမပြုမိမိပြောသည်မယုံကြည်တော်မမူလျင်မောင်တော်မင်းတရားကြိုက်တယ်လို့သဘောရှိတယ်လို့ဆုံးဖြတ်ပါတော့လို့ဆိုပါတယ်။ဒါပေမဲ့မောင်တော်မင်းတရားရွှေနန်းတော်မှာမိမိဆက်လက်နေထိုင်ဖို့စံတာမရှိတော့ပါဘူး။မိမိရဲ့ချက်မြုပ်ရာဌာနီတောင်တန်းပြည်ကိုပြန်ခွင့်ပြုပါရန်အနုညော့တောင်းပန်ပါတယ်။တကယ်ဆိုရင်ဘာသာရေးအဆုံးအမတွေမှာတည်သောမိမိဟာစီးစိမ်ကို၎င်း၊နှောင့်ဖွဲ့ခြင်းကိုသော၎င်းပြက်ပြက်တောက်တောက်စွန့်ပယ်သင့်ပြီလဲဖြစ်ပါတယ်။မိမိမရှိခြင်းကြောင့်ပကံရွှေနန်းတော်မှာတီးထက်ပေါ်၍တာယာပါလိမ့်မယ်။မိမိရှိနေခြင်းအတွက်ဖြစ်ပေါ်နေတဲ့ပရိပခမိစန့်ကြံဘက်ကိုဒီနည်းနဲ့အပြီးပိုင်းဟိမ့်သက်ခြင်းကအသင့်တော်ဆုံးဖြစ်ပါတော့မယ်။အနောယထာမင်းတရားကချစ်လစွာသောဆုံးမလှကိုအကြောင်းမျိုးမျိုးပြ၍တာပါသေးတယ်။သို့သောဆိုခဲစီမြဲစီတဲ့မူလကလေးကပင်ပကံရွှေနန်းတော်မှာစကားအနည်းဆုံးပြောခဲ့သောမိဖုရားအခုပြောမယ့်ပြောတော်လဲချစ်လင်တော်မောင်နဲ့တကွနန်းတော်တွင်စီးစိမ်တစ်ခုလုံးကိုရုတ်တရက်ချက်ချင်းဆုတ်ခွာသွားလို့အဝေးနယ်မြေကိုသွားပါတော့မယ်။ပြောလျင်ပြောသလိုလှုပ်တဲ့မိဖုရားကိုအနောယထာမင်းတရားကအမိန်တော်အာဏာနဲ့တားတော်ရနိုင်ကောင်းပါ၏သို့တော်လေနှလုံးသားရေးရာတို့မြည်သည်စံကြယ်ပြီးစွာဒါနဲ့တော်၎င်းအမိန်နဲ့တော်၎င်းတားစီချုံနှောင်ခြင်းနဲ့ရုပ်ကိုယ်သာရပါမယ်အတွင်းစိတ်ကိုပိုင်ဆို၍မရချိန်ချောက်၍လည်းမရဒါကိုမင်းတရားကကောင်းမွန်စွာနားလည်ပါတော့တယ်သူနှင့်မင်းချစ်လျက်ဖြင့်ဆုံးခွာသွားမည်မိဖုရားဆုံးမလာကိုအနောယထာမင်းတရားကလိုက်ရောခွင့်ပြုတယ်။ရှမ်းမင်းသမီးဆုံးမလာဗကန်နန်းတော်ကနေထွက်ခွာမယ်နေကိုအနောယထာမင်းတရားရဲ့နှလုံးသားကြောက်စာတိုင်းမှာခိုင်ခိုင်ကြီးမော်ကွန်းထုတ်ခဲ့တဲ့ဒီနေ့ကိုဖြင့်ဘရောမမေ့၍မရပါဘီ။ထိုနေ့ကမိဖုရားဆုံးမလာဟာအနောယထာမင်းတရားတပားတဲ့တိတ်တိတ်ဆိတ်ဆိတ်ထွက်ဆန်နေသောဥယျာဉ်တော်ကိုရောက်လာပါတယ်။မင်းတရားကိုနှုတ်ဆက်ရင်ဥသုံးချိန်ချနေသောမိဖုရားကနေအပူရုပ်ကိုဟန်လို့၍ဖုံးထားရပုံမှာဥယျံတော်ရေကန်ဥမာရက်နေတဲ့နှွတ်ထမင်းတရားသည်မိမိကိုကြော့နေတဲ့မိဖုရားဆုံးမလာကိုပင်မကြည့်အဝေးစီတွင်လှမ်း၍ဖူးမြင်နေရသည်မပြီးသေးသောရွှေစည်းကုံဇေဒီတော်ကသာမျှော်၍ကြည်နေပါတော့တယ်မင်းတရားကိုယ်တိုင်ရဲ့ယင်တဲ့ကအသေးကျွေးလူမတက်ခံစားနေရတဲ့ဝေဒနာကိုပညာအသိနဲ့တတ်နိုင်ဆုံးဖုံးဖိထားရဟန်စကားတစ်ခုမှမဆိုတည်ငြိမ်လွန်လှပါပြီတိတ်ဆိတ်လွန်လှပါပြီယခုတော့မင်းတရားရဲ့မျှော်လင့်ချက်တို့ဟာတစစီတစစီကွဲအပ်ပြူကျသွားလိမ့်ပြီအစတုန်းကတော့စိတ်ကူးစီမံကိန်းတရက်ချမှတ်ခဲ့ပါတယ်ရွှေစည်းကုံစည်းကြီးတော်မြတ်ကြီးတီးပြွ့၍ပြီးစီးသွားလျင်ဖျားနေကစားဗုဒ္ဓပိတိကပွဲကိုချင့်ချိန်တဲတဲကျင်းပါမည်။
ဒီခါ၌တိဆောက်ရေးမှလှုပ်အားအများဆုံးပါဝင်ခဲ့သောချင်းမီဘုရားဆောမွန်လာနှင့်ရေဆက်ခွက်ကိုအတူကင်ပြီးရေဆက်ချအမျှပေးဝေးမည်။ဆုယူဆုတောင်းပြုမည်။ရည်ရွယ်ချက်တူဝါသနာတူသောဒီမီဘုရားဆောမွန်လာနှင့်ဘဝရဲ့တစ်ဖက်ကနိဗ္ဗာန်ဆောင်နှမ်းမှပင်အတူလက်တွဲ၍လှမ်းလို့ရအောင်နိဗ္ဗာန်မရမီစัจ जा ဘဝတိုင်းမှာဤမီဘုရားနှင့်အတူတကွပေါင်းဖော်ရအောင်ပါရမီဖြည့်ရအောင်အိမ်မက်ကနိဗ္ဗာန်သည်အိမ်မက်ထဲမှပင်ပြိုကွဲပျက်စီးခဲ့ပါပြီ။စိတ်ကူးရင်ဇက်လန်းတပုတ်တီလဲလေထဲမှာပဲလွင့်ပြေကုန်ဆုံးခဲ့ပါပြီ။အတတ်နဲ့ရှင်၍ချင့်မြန်လို့ခဲ့ရတဲ့ဘဝနဲ့ရှင်၍ချင့်မြန်လို့ခဲ့ရတဲ့မိဖုရားဟာမိမိနဲ့ဝေးတဲ့ရှမ်းတောင်တန်းစီကိုခရီးလွင့်တော်မှာပါလား။မောင်တော်မင်းတရားနမတော်ပြုမိမှားသောအဖြစ်ရှိလျင်အနုအညွတ်ခွင့်လွှတ်တော်မူတော်မိဖုရားသည်တတော်ဦးတင်လျက်အနောယထာမင်းတရားကိုကြတော့ပါတော့တယ်။မိဖုရားရဲ့မျက်လုံးအဆုံးကနေပူနွေးသောမျက်ရည်တွေကတပေါက်ပေါက်ကျဆင်းနေပါတယ်။မင်းတရားကြီးကဥခိုင်နေတဲ့မိဖုရားဆော့မော်လှကိုအသာရဆွဲ၍ထူပေးပါတယ်။အခုချိန်အထိအနောယထာမင်းတရားကတည်ငြိမ်စွာရက်နေစေ။တင်းကျပ်နေတဲ့ရင်ထဲကဝေဒနာခံစားမှုတွေတားမရစီးမရပွင့်ကန်ထွက်သွားမည်ဆိုရင်နေဟန်မင်းတရားသည်စကားတစ်ခုမှမဆိုမိဖုရားကိုနှစ်သိမ့်စကားတစ်ခုမှတုံ့ပြန်ပြုမမူမောင်တော်မင်းတရားနှမတော်ကိုနှုတ်ဆက်စကားမိန့်ကြားပါအောင်ဆိုပြီးမိဖုရားဆောမော်လာကပြောကြပါတယ်အဲ့နောက်မှာတော့မင်းတရားကြီးကခေါင်းကိုခါရမ်းပြပါတော့တယ်မိဖုရားနဲ့ပတ်သက်ပြီးပြောเสียရစကားတစ်ခွန်းတစ်ပါးသာမှမရှိတော့ဟန်မိဖုရားကိုလိုက်လံပို့ဆောင်ပေးမည်မင်းမှုတန်းတို့ရောက်လာပါတော့တယ်မိဖုရားဆောမွန်လာကနောက်ဆုံးနှုတ်ဆက်ခြင်းအနေနဲ့မင်းတရားရဲ့မျက်နာကိုမော့ကြည့်ပါတယ်။အနောယထာမင်းတရားဟာဒေဝီမိဖုရားကိုပြန်ကြည့်ပါတယ်။အဲဒီနောက်မှာတော့တခေါနေသောစကားကိုအတူဆုံးဝတ်ကြစကားနဲ့ပြောကြပါတယ်။နှမတော်ပြန်မာတော့မြင်မြန်ပြန်မာတော့နှမတော်ကိုမောင်တော်ကခွင့်လွှတ်ပါတယ်။အားလုံးသောတတဝါပုဂ္ဂိုလ်တွေကိုလည်းမောင်တော်ကခွင့်လွှတ်ပါတယ်ဆိုပြီးမင်းတရားကြီးကမိန့်ကြပါတယ်။ခနာကြမှာအနောယထာမင်းတရားရဲ့စီးတော်စင်ဟတ်တိတန်မြန်စွာနဲ့ရောက်ရှိလာပါတော့တယ်။စင်ဦးစီးကအသင်ဖြစ်ကြောင်းသတော်ဦးတင်ပါတယ်။အနောယထာမင်းတရားကဒေဝီမိဖုရားဆောမွန်လာကိုစင်မော်ကိုတရုတရချီမတင်ပေးလိုက်ပါတယ်။မင်းတရားကြီးရဲ့စီးတော်စင်ဟာပကံရွှေနန်းတော်ဥယျာဉ်အတွင်းကနေလေးကံဖြစ်နေစွာနဲ့ထွက်ခွာသွားပါတော့တယ်။ဤမှာမင်းတရားကြီးကစိတ်ကိုရည်ရည်ပြတ်ဆုံးဖြတ်လိုက်သည့်ဟန်နဲ့နောက်ကိုတစ်ချက်သေးလှည့်ထွက်ခဲ့ပါတော့တယ်။မိဖုရားဆုံးမလာတဲ့အချံရံတွေကစီးတော်စင်တန်မြန်စွာနဲ့ညောင်ဦးတူရင်တောင်စခန်းကိုဂျိုးမမျိုးနယ်ကြီးရွာတွေကိုဖြတ်ကျော်လာပါတော့တယ်။ပကံပြီကနေရှမ်းတောင်တန်းအကူမှာမိဖုရားဟာမောင်တော်မင်းတရားကိုသတိတရားအထိမ်းမှန်းနဲ့လွမ်းစေတီတဲဖို့အတွက်အချောင်းဖန်လာခဲ့ပါတယ်။အခုမန္တလေးမြို့ရဲ့ရှေးတောင်ဘက်73မိုင်အကွာမြင့်ငယ်မြစ်အနီးဇေဒီတစုကိုတည်ထားကိုယ်ွယ်ခဲ့ပါတယ်။အမည်နာမမှာတော့ရွှေစာရန်ဇေဒီဆိုပြီးခေါ်တွင်ခဲ့ကြပါတယ်။မိဖုရားဆောမွန်လှနှစ်တောင်တွင်မိဘတွေထာပနာထည့်သွင်းထားတဲ့ဗုဒ္ဓမြတ်ဓာတ်တော်ကွန်ပျူရောင်ကြီးကြောင့်ဝင်းရံလာတဲ့စာကလေးငှက်တွေကိုအကြောင်းပြုပြီးရွှေစာရန်ဇေဒီဆိုပြီးနာမည်မှတ်တွင်ခဲ့တာဖြစ်ပါတယ်။မူခွဲကတော့အဲ့ဒီဇေဒီရဲ့ဖောင်ရစ်မှာစာကလေးငှက်ရုပ်တွေပါတာကိုအကြောင်းပြုပြီးတော့ရွှေစာရံလို့ဆိုပါတယ်။မူခွဲတစ်ခုအနေနဲ့ချောင်းရည်တဲ့နှောင်းတစ်ဖက်ကြတာကိုအကြောင်းပြုပြီးတော့အဲ့ဒီချောင်းရည်ကိုနှောင်းကြချောင်းစီဆိုပြီးဒီကနေ့ထိတိုင်အောင်ခေါ်တွင်လျက်ရှိပါတယ်။ဤဇေဒီဟာကြီးညိုပွဲရရွှေစာရံကိုလွမ်းစပွဲဖူးမြင်နိုင်ကြပါတယ်။ချင်းမီဘုရားဆောမွန်လာဟာမောင်တော်မင်းတရားကိုတတိယသောအားဖြင့်ဗုဒ္ဓသာသနာဆက်၍ထွန်းကားသောတိုင်းသူပြည်သားအကျိုးများစေသောအားဖြင့်၎င်းရွှေစာရံဇေဒီတော်ကိုတည်နေသောမင်းတရားကြားသိရတဲ့အခါမှာတော့မိဘုရားဆောမွန်လာရဲ့မြတ်တာအတိန်အနက်ကိုဆက်၍နားလည်ခဲ့ရပါတယ်။မိမိဘောထားရှိတဲ့မိဘုရားရဲ့တန်ရောစင်နှောင်းသွင်းမှုကိုလည်းအလေးဂရုပြုရပါတယ်။အကြောင်းမျိုးမျိုးကြောင့်သာမိမိကိုစွန့်ခွာလို့သွားရတဲ့ချင်းမီဘုရားဆောမွန်လာဟာမောင်တော်မင်းတရားကိုယနေ့တိုင်မမေ့နိုင်သေးပါလား။ပဝင်းချင်းလောကဒံမုန်တိုင်းကခရိုင်ရိုက်တိုက်ခတ်လို့သာမိဘုရားခမရမှာပကံရွှေနန်းတော်ကိုကြောခိုင်းလို့သွားရပြီးတော့တယ်။
မောင်တော်မင်းတရားပေါ်တစ္ဆာမပြတ်မြစ်တာမကွက်ချစ်လျက်ပင်ရှိနေကြောင်းကိုတော့ရွှေစာရံစီတီဖျားတဲလို့ပင်သက်သေးသာတကထူနိုင်ခဲ့ပါတော့တယ်ဤသို့သောလွမ်းမိုးဝေရအကြောင်းရက်လေးကိုပြန်လည်တွေးမိပြီးတဲ့နောက်မှာတော့မိဖုရားစောမွန်လာရဲ့ချစ်မြတ်တာကိုတုံ့ပြန်သင့်တယ်ဆိုပြီးတော့နော်ယထာမင်းတရားကဆင်ခြင်မိပြီးလိုအပ်တဲ့အကူအညီတွေညှာစွာပေးခဲ့ပါတယ်။ဒါ့အပြင်အနော်ယထာမင်းတရားကမြေတာပေါင်း1000သဟတကိုရွှေစာရံစီတီဝိတ္တကမြေဖုရားသာသနာပိုင်ကြီးဖြစ်လှူဒန်းလိုက်ပါတယ်။မိမိလှူဒန်းလိုက်တဲ့သာသနီကဝိတ္တကမြေဟာရွှေစာရံစီတီတည်နေသ၍မော်ကွန်းတင်မှတ်တမ်းဝင်လျက်ရှိနေတဲ့ဆိုပြီးတော့မင်းတရားမျှော်လင့်ထားသလိုအခုနှစ်ပေါင်း900ဝန်းကျင်တွေ့မြင်ရလို့တပိညုဂေါတမမြတ်စွာဘုရားသာသနာတော်ဆက်လက်တည်ပါစေဆိုပြီးပတ္ထနာဆုတောင်းကြပါတော့တယ်မှန်ပါတယ်ဤရွှေစာရံစီတီနဲ့ဝိတ္တကမြေတို့ဟာအနွယ်ထာမင်းတရားနဲ့မိဖုရားစောမော်လာတို့ရဲ့စစ်မြစ်တာတောင်သူအတွက်တသက်အရာမှမပြတ်မယွင်းတည်နေပါပြီတော့တယ်မိဖုရားစောမော်လာနဲ့အချွေရံတွေဟာရွှေစာရံစီတီထီးတင်ရေးဆက်ချပွဲအပြီးခရီးဆက်ရမှာတော့အရင်ကအုံပေါင်းအခုဆိုရင်တီဘောလို့လူသိများတဲ့မြို့ကိုရောက်ခံပြီးခုနှစ်မိုင်အလိုဘောဂျိုစီတီဘုရားတဆူတီထားကိုးကွယ်ပြန်ပါတယ်ဘောဂျိုစီဒီမှာကြန့်ရှိနေတဲ့ရွှေနှတောင်းနဲ့ဖရာတတော်တဆူထဲ့သွင်းထာပနာပါတယ်။ဘောဆိုတဲ့အတိတ်ပဲကတော့ရှန်စကားခမဲတော်ကြိုဆိုတဲ့အတိတ်ပဲကတော့မြမဝေါ်ဟာရလာကြိုသောခမဲတော်ဆိုပြီးတော့အတိတ်ပဲခေါ်တွေ့ပါတယ်။ဤဘောဂျိုဖရာစီဒီဟာဒီကနေ့တိုင်းတရှိနေသည်မှာတော့ဂေါရမမြတ်စွာဘုရားအလောင်းတော်ပါရမီဖြည့်စင်အခါဝတ်မင်းဘဝနဲ့နေခဲ့ရတဲ့ဘူမိမြေဖြစ်တဲ့အကြောင်းပဲဖြစ်ပါတယ်။ဘောဂျိုဖျားစေတီအနောက်တောင်တောင်မှဆိုရင်နတ်မော်မူထွေဖြင့်တက်တည်ထူလျက်ရှိပါတယ်ရွှေမုတ်တော်မြည်တက်ရခြင်းကတော့မုတ်တော်မူထွေရှမ်းဝေါ်ဟာရပဲဖြစ်ပါတယ်ဘောဂျိုစေတီဘုရားတည်နေစဉ်မှာမိဖုရားစောမော်လာဘုရားမကြီးကံတော်ကုန်ရှာပါတယ်ဒီကနေ့ထိတိုင်အောင်ဘောဂျိုဖျားစေတီနဲ့အယိုးစေတီပါတက်တည်ထူနေသည်ကိုထင်ထင်ရှားရှားတွေ့မြင်နိုင်ပါတယ်။အနွယ်ထာမင်းတရားကြီးကရွှေစည်းကုံစီတီရွှေထီးတော်အထွတ်တက်ပြီးတာဓုခေါ်ပွဲသဘင်ကျင်းပခဲ့ပါတယ်။အနွယ်ထာမင်းတရားကရွှေစည်းကုံစီတီရွှေထီးတော်အထွတ်တက်ပြီးတာဓုခေါ်ပွဲသဘင်ကျင်းပပါတယ်။ဤသဘင်ရဲ့ပွဲမှာတော့တထုံမွန်တန်ခါနဲ့ပကံမရှိတဲ့မြမတန်ခါတော်တွေကိုလူပွဲဝိတ္ထုအစုစုကတ်လှပြီးရေးဆက်ချအမျှအတန်းပေးဝေပါတယ်။ကြကြသမျှတာဓုကျဲကျဲခေါ်ကြပါလေလို့ပုပ်ပန်းတောင်စခန်းနဲ့မလန်မကန်းမှရှိတဲ့တောရိပ်ဝင်းကျင်မှာတော့ယာယီတက်ခတ်ဒဲနန်းနဲ့ဆံမြန်းခုနားနေပြီးပရိစိတ်မြတ်တာပို့နဲ့အေးချမ်းနေတဲ့အရသာထုဒုက္ခရတာကိုမကြုံစဘူးထူးထူးခဲခဲရခဲ့ပြီးကောင်းလေစွာကောင်းလေစွာတညမှာမင်းတရားဆံရတက်ခတ်ဒဲနန်းအနီးချိုင်ဝမ်းမှာဖားငယ်တကောင်ရဲ့အော်မီတန်စင်ကဲစင်ကဲထူလို့မြေကိုတူးဆကြည့်ပြီးစေခိုင်းခဲ့ပါတယ်။ဖားမငယ်ဟာတင်နေပြီဖြစ်သောဖားထီးကိုကြောတွင်ပို့ပြီးအောင်းငုံနေခြင်းဖြစ်ပါတယ်။ဤနမိတ်ကဘဲတိတ်ကိုစောင့်ကျင်တာပါလေ။ဒါနဲ့ပဲပကံနေပြီးတော့အဝင်တရပါတကားအနီးရောက်မှာတော့မုတ်ဆိုးအိုကြီးရဲ့ရောက်တင်တန်းကိုကြားရတဲ့အခါမှာတော့မင်းတရားကြီးကတမဟုတ်ချင်းချက်ချင်းဆုံးဖြတ်ပါတယ်။ရန်ကားနေသောကြွေရိုင်းကိုမိမိစီးတော်စင်နဲ့နှိမ့်နှင်းရန်ဂောဇာတက္ကရ420ခုနှစ်မှာကြွေရိုင်းခက်၍ကံတော်ကုန်ရှာပါလေတော့တယ်ရှင်။နာဆင်နေသောပရိသတ်များရှင်အနွယ်ထာမင်းတရားကြီးနဲ့မိဖုရားစောမော်လာတို့ရဲ့ဗုဒ္ဓလက်ထက်ကောသလဘုရင်အစရှိတဲ့များစွာသောပုဂ္ဂိုလ်ဗုဒ္ဓသာသနာခေတ်အတွင်းမှာတော့တိရိဓမ္မတော်ကအစရှိတဲ့ပုဂ္ဂိုလ်ဒီလူမျိုးပဲလောကဒဏ်မျိုးစုံကိုကြုံတွေ့ပြီးကံတော်ကုန်ကြသည်ကိုတန်ဝေကယူပြီးတော့နားဆင်နေကြရတာဖြစ်ပါတယ်ရှင်။နောက်ခေါက်တွေမှာလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတည်ဆောင်လာမယ်ဆိုတာစောင့်မျှော်ရင်းနဲ့ပဲ To Sun Trailer Channel လေးကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်။နားဆင်နေတဲ့ပရိသတ်များအားလုံးပဲကြည်နူးချမ်းမြေကြပါစေရှင်။